岡田根さん。တရားယရဏတရားယရဏသံဃာယရဏဟုဆိုအပ်သောယရဏမြတ်သောမာရုဤကုန်ကြီးစုတို့ကိုယုံကြည်မြတ်သောလက်ဆုံးမူ၍ရှ िख ိုးပူသောပုမြောင်မလျောက်ကတော်ကြရသောတက္ကိစ္စခါရဝပဏာမကုလကံစေတနာဖြာဖြာတို့ကြောင့်အနည်းခသိမ့်ပပျောက်ငြိမ်၍ကောင်းကျိုးချမ်းသာမင်္ဂလာတို့ဖြင့်ပြည့်စုံကြပြီလျင်မဲ့ညာပုညာမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုနိုင်ကြသည့်အမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေ။အာဝတိလာယူခြင်းတာ။ကိုင်းယူကြလို့ဆိုနော်။တရားနာတဲ့လူတွေလည်းပဲယူ။ကိုင်းရှင်းပါယူလို့ဆိုနော်။ဆိုအာဘန္ဒီยามหาวดามิตันวเดทนะโมตัตตะปะคะวะโตอรหะโตธัมมาสัมพุทธัสสะဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတိတရဏကမဏံပရိပုံဏံYeah.
Idame tila. Idame ponya. Nibbanatta. Isayo. Odu. Appamadina tambadita. Pono. Lisa Naminela. Teadi the Namia. Nayu Madaja. No? တကယ်နေ့ သာသနာတော်နှစ် 2564 ခု ကောဇာနှစ် 1382 ခု တဇောင်းမုံလာပြီးတော့ 23 ရက် 2020 ခုနှစ် 12 လပိုင်း 12 ရက် စနေနေ့ ညချမ်းခါကာလ စကိုင်းတိုင်းဒေသကြီး စကိုင်းမြို့ ရွှေမုံရက်ကွက် တစ္ဆာရွှေစီ ကျောင်းတိုက်အတွင်းမှာ နေထိုင်ကြတဲ့ ယဟန်တော်များ ယောဂီများဘုံတို့စနေတနင်္ဂနွေဥပုံနေ့လိုင်းမောဟာနေတရားနာကြတဲ့တရားနာပိသပေါင်းတို့ကိုအဓိကရည်ရွယ်ပြီးတော့ဟောကြားတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲပေါ့နော်အဲ့ဒါဒီကနေ့ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ တခါကြီးဦးဝင်းဟာတက္ကမကြီးဒေါ်ခင်တန်းတခါကြီးဦးဝင်းရှိတက္ကမကြီးဒေါ်အေးရွှေနှစ်ဖက်မိဘတို့ကိုအမှုထားပြီးတော့တခါကြီးဦးတန်ဝင်းတက္ကမကြီးဒေါ်ရင်ရင်အေးသာမောင်ကျော်ခိုင်မောင်ပိုင်စိုးဟေးသမီးမဝင်းလက်လက်ခိုင်ပွိုင်းဖော်တမင်ဘူးထုတ်လုပ်ဖြန့်ချီရေးအေးချမ်းသာမိသားစုဝန္ဒလီမျိုးတဲ့ဒီမိသားစုတို့က အနာဂတ်ဝင်ကျေးဇူးရှင်ကြီးဖြစ်တဲ့မိခင်ကြီးဒေါက်ခင်တန်း92ပြည့်မွေးနေ့အဖြစ်ဖြစ်ဓမ္မဒါနဓမ္မပူဇာတရားအလိုများပေးလို့ကြတယ်နော်တတိဓမ္မဒါနဓမ္မပူဇာကိုအကြောင်းပြုပြီးတော့ဒီကနေ့ညတရားဒေသနာများနာယူကြမေမှတ်သားကြအဲ့တော့ဘုန်းဘုန်းတို့စနေတနင်္ဂနွေဥပုသ်နေ့တွေ ညစဉ်ရှင်းသာရေးတရားဟောကြမယ်နားကြမယ်ဆိုတော့တလဟိုတရားဟောတဲ့အကျင့်ရေကစလင်းက6ကျင့်လောက်ရှိပါမယ်နော်အဲ့တော့တရက်နဲ့တရက်တရားလေးတွေကိုအဆက်အဆက်ကလေးရှိအောင်ဟောရရင်တော့တရားနာတဲ့ပုံကိုယ်တွေပို့ပြီးတော့စိတ်ဝင်စားမှုရှိမယ်လို့အဲ့ဒါလို့တွေးမိလို့ အခုဒီတစ်ပတ်ဆိုလို့ရှိရင်လေးညစက်တိုက်နော်ဥပုံနေ့မနက်ခင်းခါကာလာဟောဆိုင်၅ခါတောင်တရားနာကြရတော့အရင်ညနဲ့နောက်ညတရားလေးတွေကိုဆက်ဆက်မှုလေးရှိအောင်စိတ်ဝင်စားမှုလေးပို့အောင်ဘုန်းတို့ တွေးကြည့်တယ်စဉ်းစားကြည့်တယ်ဘယ်လိုလေးများဟောရရင်ကောင်းမလဲလို့အဲ့တော့နောက်လည်းပဲဟောရမယ့်ညတွေကများတဲ့ခါကျတော့တရားလေးတွေကိုတရားစီးရီးသဘောမျိုးပေါ့နော်အဲ့တော့ခုဒီကနေ့ညစပြီးတော့ဘာအကြောင်းအရာကိုပြောခြင်းလဲဆိုတော့မြတ်စွာဘုရားကတတ္တာတိလဟိရိ ဩတ္တပသုဒ္ဒစာကပညာသူတော်ကောင်းတွေအလွန်တရာမှမြတ်လို့ထားကြတယ်မြတ်လို့ကြတယ်တန်ဖိုးထားကြတယ်စစ်မှန်တဲ့ချမ်းသာကိုပေးနိုင်တဲ့အတွက်ကြောင့်တန်ဖိုးအကြီးမားဆုံးသောဥစ္စာပစ္စည်းဆိုပြီးတော့သူတော်ကောင်းကြီးတွေမြတ်လို့ကြတယ်ဥစ္စာပစ္စည်းခုနှစ်မျိုးရှိတယ်အဲ့ဒီဥစ္စာပစ္စည်းခုနှစ်မျိုးရဲ့အကြောင်းကိုခုနှစ်ညလောက်ပြောရရင်ကောင်းမယ်လို့တွေးမိတယ်နော်အဲ့ဒီဥစ္စာပစ္စည်း
တယ်အခြေခံကြားတယ်သိစရာတွေလို့လဲဘုံဘုံတို့မြင်မိတယ်ပေါ့နော်တတတရားသီလတရားဟိရီတရားဩတ္တပတရားသုတတရားစာဂတရားပညာတရားဒီတရားခုနှစ်လုံးဟာတလုံးချင်းစီမှာကျဲပြန့်တဲ့နဲ့နေတဲ့အဓိပ္ပာယ်ရှိသလိုအခြေခံကြကြပုရဘာသာဝင်တိုင်းပိုင်ပိုင်နိုင်နိုင်သိထားတဲ့သူတော်ကောင်းတရားတွေ
Dajang di jang yali kuna miu kuna nyala zedai piojin. Jimbam yaswa hobu ware di diau. Nyala wapsino di nyale ne kuna balung piau me holai dau. No? Dada bazi ma piojin hali di. Kuna balung suwa piau ma suro. Dada bazi di ma piojin hali di. Kuma me piau nai me ne jian di hali di si. Aku di diawali lima semua pujian mereka, no. Lada bawa bawa, lisa kami ni lawas ni, mian ini pujian apa be? Oh, diau jadi lebe. Oh, di diawali lima, mahojian mubo, no. Lisa kami ni lawas ni, dobe lo. Tapi dia si si tuan ini, hula. Lada dia kena long jangan pujian, no. Engkau tu balik lo. Tadakan nipat dia mah, oga tau dah subiro, pada yang dia dah si. Jadi tau dah gue si kambiro, piaya. Lo dia kau seni lebih lu pilih yang orang sura, lu cianda lu, di lu lebih pilih. Tiga cianda ada lu dia opsi foto dua. Belu usah bisi dia gue pengsai musia mele sura leu, no. Kalau lu cianda pengne di lu le tua me bo, no. Ada di ini lo pengne bo. Kalau uga tu dah ganis abis, pujia. Kalau bapa mian suapia, si tuan cawan itu madrin tu nama niro. Kau telah minyie, mati yau pide. Uga lu miare, maci mian suapia ya tu nama yau lah biro. Mian suapia gua segala konsiout. Mian suapia ni, rohena tadi ya mian pide, miga tadi ya, alun dia macam mana pia. Tu ya usah bisi pensai muka, awak siapa kau lawan gue? Nyabi Allah barik, nyabi syarat. Syarat mian so biasa. Tengah ini dia, ini mika dapat dia. Pelaut dah usah bisi dia nyai pensai dah tu, mian muka. Di dalam macam ni mian so biasa. Ini mika dapat dia. Suri ini dia gue, tinggi dia lah pensai ini. No suri itu tinggi dia sudah. Dijah tahu, dijah nunet dua macam. Dijah nere, usah bisi di mahu, no. Dijah tahu dong sahun di ngui sanci de, no. Jadi nabi bisi de, usah bisi de, jadi dua kalau. Kalau miah de loko, pencha bo kelak om, miah ini pencha de. Kalau jauh dari miah sopia, dekai ide. Ini usah bisi de, usah bisi de mahu bahu lo, ngam sulu bahu de. Dari le usah bisi de bahu de. Tapi melu, ini usah biasa ya saudara. Si mimin kau tu macam mana dah tahu tulu sura. Jantung yang awak biasa macam ni, cuma ini biasa tu aneh ni tu jauh. Tapi dalam buji mana usah biasa ni lom sura mula. Tada tila hiri oda batu dasaga biasa lom sura. Saya memilih jidui kau lomu. Semalam cakap nak gua pinai ni tu jam pinjai si tu dah kau jadi lama jam buat aja deh, mian nuja deh. Tu dah kau usah, no? Tu dah usah, kau ni pi alu sure. Di ini tu kau ni mian gua pinjai mada deh. Tiga cakap nak deh lu dia alu sure am elu. Ada lu lima sobeh, mian si biro. Kata lu tu mbok mian sobeh, lima hor. Tada dana tila dana hiri udah bi yang dana. Tuda dengan sahaja sahaja penyawa itu ada mana? Tuhaji loga ma. Tegas semua ni cina aku penai ni. Tambah upsha lumia le usah bisi ji kuna miusi eh. Hari long sura tada dengan. Yang ji mu sura tada dia. Dia dia tengah jalan nama tu Maya kau ji itu ni. Sirnaya suami tadi lo sura kengkeng ya juga yang ji lah. Tila dengan. Mimi ya kau ni nunggu, dia kaya orang sahun di tin tin naik, lu dia ni nengah bawa tila, no? Nah, hiri udah bi yang dana, hiri udah ba. Maka mu aku tu dia gua piu a dua ya mahu sedar dabo. Maka mu aku tu dia gua piu a dua ya mahu cawder dabo, hiri udah ba. Nalung doa lim jiran, cawu nawa si ni de, dia apa, no? Nong aku mian gua tu dah dana zal. Piyajin kuru meji hojaro mugere dukha nyinyao chanda jau nilangao asimmane pshide diyari dhanariho Miyaji tiyao miyao na leo na yu thara, madha thara, lila thara
tu da jerana, tu da ofsa. Nau sagosa, sunlo nai ne suai tadi. Usab jisi go sunlo de, kuin yi go sunlo de. Nau su amya ma su sunlo chiyaro, loba doda moha kiri da tiari go sunlo nai. Hola. Alo sunlo nai ne suai tadi ale, usab jisi demyo go, no? Nabinya wita deman denai ne. Kuna kumya usab jisi aro, tambu jido me pale suro, binya ale. Tiada sudah terbawa dia dia jangan buat mama kangen ti. Luim jua ya no, kukhana ya jangan, kubawa ya jangan buat mama dah ti. Berdimi ada terbawa dia lo, mama dah ti. Macam mana terbawa dia lo, mama dah ti. Ni darah kimi re, pukul dah dua dah boh muda, tadah terbawa dia asu uwi dah lim, si bob jangan ni re, anak dah dia dia lo, mama dah ti. Nampun tu jadi bangku ti, tiada lo sen miu miu no. Kadulu tu bawa dia ni ya jangan tu dia pinya subir, usah biasi je konemu logam si ini. Tada tila hiri odaba tu dasar pinya, na. Kadulu mian subir, usah biasi konemu gue jadi dia biar nama. Dia usah biasi konemu ye. Nasuan itu di dini apa dia usah biasi konemu gue. Pansai itu apa solusi? No belum lumiu pisah dua dalai surali gue mian subir hol. Siapa ide dana adi adi ya puri tada wa. Tawi mahadhanologi aziyo diwa manuti. Tegaji ide aku ngabyo gede. Eri usah biji kuna miyugo. Di loka jima. Sawja webshipsi, mima webshipsi. Pansain thage me solusi ini. Iti ya puritatawa. Sawja mima makwego. Du webshipsi, pain me solusi. Kudandama siyang luta me solusi. Tawi mahadhanologi. Eri bogo. Lunchana jiwale buku dia lu suyam ini mahadana, mahadana, mahadajiwaji dia lu. Lunchana jiwale buku dia lu suyam ini, tadi itu. Aziyo dewa manuti di segelung dia, nanti saya kau. Bagi orang sura, dewa manuti nenek gua dah hari luloga jima aziyo le. Eri usah biji kuna miyugo, pansain thare pogo, bezuha ma nai julo miya mure. Tu bezuha ma nai mure. Tuha au nai du te yao pshet deo. Tini apshet tu ye, di chanda chue wa mu jang pshet la re, simma ne chanda gu, pya si yang bezuha ma pshet si nai mo. Pono logi usah biji yu, pansain lo pshet de chanda tukha suraka. Lu rai ngak achi miyue, nao siya bhe me suin, bhe lo ya le, nai ju me suin, ju lo ya le, hao la. Tidak ada tidak hidup ada batu dasar apa yang sudah usah biji kuna miyugo pansain lu cina bihi so ini lu ya cina mugo lu mabione naga doma nainchen lu meyau pshelu pshesi lu lu meyau doma dekay amagan ceci de cina mo no elu mian suapya ga lu loga madekay cina de lu deyau doma pshesi lu meyau amagan ceci si no cina ni de lu deyau pshepu adua no siam eh hidup kuna miyugo hobi doma taydon cekli Nasun teriak kata Pak Jodoh. Tatkala terdengar tilinsa petaran temat datangnya, anu yang zita mirawi terampuda nata datangnya. Ada jauh mulu de. Ya suap saya seumariku, maya jare, nyansi jare, pukuriha. Terdengar yang cimu golagam, tilinsa kujin tilagu lagam, petaran ya suap saya boma cinyu mugu lagam, temat datangnya. Tuh orang dia aku timin nale jenlu sulit, biar dia aku lagam. Anu yang zita kota nama bayang. Si, amiran cuma atau ten ini. Tiup sabit si itu siapa ten ni, mana? Tiup sabit si itu siapa lu pansai misoin tu hari ke china le lu dia upset eh. Pulau ti tu ya china muha amakan je si lemi. Nanti ada orang siapa bina mu tu ya amnya muha lonci je le, mana? Biar le cia siungnya mesi le amnya mu. Kemana logi lo amnya mu sudah cium biar biro cia siung nai ne. Haula, tajam ya so biar. Lontar usah biasi di pemialu. Aku jaga orang lain. Kiri dia pansai musi dia. Nanti dia jangan gulai cawlo. Mian suap dia. Sekarang aku dia apa? Tapi apa lah? Ini usah biasi. Sudah bawa mah. Di laut ini membawa usul dia. Nanti kecian ada lu dia apa sih bosui? Aku biogar usah biasi. Kau ni mugo dah pansai aw. Cuaca ya mih. Tahu biogin. Hula. Lalu siapa pemandu? Di tahun lalu, di tahun lalu, kau cakap saya macam, ye, tu loga mati ke? Cina ada lusurah, belum lumiu le surah, mungkin ye, apa sih? Oh, ya, belum tiada, no?
ဘလိုလူမျိုးကိုတကယ်ချမ်းသာတဲ့လူလို့ပြောမလို့ယုံကြည်မှုတရားတရားရှိတဲ့လူကိုကျင့်သီလဖြူစင်မှုသီလတရားရှိတဲ့လူမမကောင်းမှုအကုသိုလ်တွေကိုရှက်ရွံ့တဲ့သဘောနောက်ကြောက်ရွံ့တဲ့သဘောရှိတဲ့လူဘုရားဟောတရားဒေသနာတွေကိုအများကြီးသိမြင်နားလည်မှုမှတ်သားမှုရှိတဲ့လူစွန့်လွတ်နိုင်စွမ်းရှိတဲ့လူဘဝခန္ဓာအကြောင်းကိုအမှန်ကန်သိမြင်နိုင်စွမ်းရှိတဲ့လူဒီလိုလူတွေဒီသားလင်းတကယ်ချမ်းသာတဲ့လူလို့ဆိုရမယ်နော်အဲ့ဒါဘုန်းကြီးတို့ဆက်ပြီးတော့ပြောရင်တာကဒီဥစ္စာပစ္စည်းခုနှစ်မျိုးကဘလောက်တောင်ပိုင်ဆိုင်ထားတဲ့လူကိုချမ်းသာမှုဖြစ်စေလို့သူ့ကိုဥစ္စာပစ္စည်းထဲမှာမှတန်ဖိုးအကြီးမားဆုံးသောဥစ္စာပစ္စည်းလို့ပြောရတာတော့သူတို့ရဲ့ချမ်းသာစေနိုင်တဲ့စွမ်းရည်တက်တဲ့ကိုပြောကျင်တာ။ဒီတရားခုနှစ်လုံးရဲ့တစ်လုံးချင်းစီရဲ့အတိဘယ်နဲ့စွမ်းရည်တက်တဲ့ပေါ့နော်။အတိဘယ်ကိုလည်းပြောဦးမှရမယ်ဟုတ်လား။ဆိုကြပါစို့တတ္တတရားဆိုတာဘာလဲ။ तू ကဘလို့စွမ်းတက်တဲ့ရှိတာလဲ။သူ့ကြောင့်တတ္တဝါတွေကဘလို့ချမ်းသာတာလဲ။သူ့ကိုပိုင်ရင်ဘာဖြစ်မှလဲ။တရားခုနှစ်လုံးလုံးကိုတစ်လုံးတညလောက်ဘုံဘုံတို့ပြောကြည့်အောင်ဟုတ်လား။ဆိုတာတရားဏိဒန်းနဲ့နည်းနည်းရှင်းနေပြီနော်အဲ့ဒီနေ့ညတော့သရတရားအကြောင်းကိုအဓိကပြောခြင်းတာဟုတ်လားသရတရားဆိုတာဘာလဲသရတရားကိုပိုင်လို့ရှိရင်ဘလို့ချမ်းသာမှာလဲအဓိကဒီမေခွန်းနှစ်ခုရဲ့အဖြေပါပဲဟုတ်လားဒါလေးကိုဘုံဘုံတို့အစီအစဉ်လေးချပြီးတော့ပြောကြည့်ခြင်းပါအဲ့တော့သရတရားဆိုတာဘာလဲနော်တရားလို့လူတွေအလွယ်ခေါ်နေတဲ့နော်ပြီးပြီးပြင်းပြင်းခေါ်မယ်ဆိုရင်တတ္တာလို့ခေါ်ရမယ်သူတော်ကောင်းတရားဟောဒါတွေဒါအုပ်ချိုင်နှလုံးဆင့်ထားဆိုတော့တရားလို့လူတွေကတော့အပေါ်ယံပဲပြောနေကြတာဟုတ်လားအမှန်ကပါလေတတ္တာနော်တတ္တာဆိုတာယုံကြည်မှုဘာကိုယုံကြည်တာတုံးလို့မေးရင်အမှန်တရားကြီး၄မျိုးကိုယုံကြည်တာအမှန်တရားကြီး၄မျိုးကပါတော့မြတ်စွာဘုရားကိလေသာခတ်သိမ်းငြိမ်းတော်မူတယ်တရားအလုံးစုံကိုသိတော်မူတယ်မြတ်စွာဘုရားမှာစစ်မှန်တဲ့ဂုံအကြီးသေးတွေရှိတယ်အဲ့ဒါအမှန်တရားပါအထူးသဖြင့်မြတ်စွာဘုရားနော်ကိလေသာအပူငြိမ်းနေတရားလုံးစုံကိုတည်တယ်အလုံးစုံပြီးပြည့်စုံတယ်နမောတတဗုဒ္ဓတော်ရဟတော်သမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓဆိုတာပြည့်စုံလောကီယောလောကုတ္တရာယောအယုတ်ပိုင်းဆိုင်ရာယောစိတ်ပိုင်းဆိုင်ရာယောအကုန်လုံးပြည့်စုံတယ်လူလေသေးမရှိဘုံတော်နန္ဒကံတော်နန္ဒညံတော်နန္ဒဒီလိုတော့ပူဇော်ကြတာပေါ့နော်အမှန်ကပါလေပြည့်စုံနေဆိုတဲ့အတိတ်ပဲသူမှလိုက်လို့မမီလောက်အောင်ပြည့်စုံတယ်။အရဟတောဆိုတာကိလေသာငြိမ်းတယ်။သမာတန်ဗုဒ္ဓဆိုတာတရားလုံးစုံကိုအမှန်ကန်ဘယ်သူမှမပြောဘဲနဲ့သိတယ်။ဟုတ်လား။အဲ့ဒီလိုမြတ်စွာဘုရားရဲ့စစ်မှန်တဲ့အရည်အသွေးတွေရှိနေတယ်ဆိုတာအမှန်တရားပဲ။အဲ့ဒါကိုယုံကြည်လို့ရှိရင်အဲ့ဒါဘာလို့တရားတရားလဲ။နောက်ဒုတိယအမှန်တရားသူတော်ကောင်းတရားရဲ့စွန့်ရည်တက်တိ။နောက်သီလသမာဓိပညာဒါနသီလဘာဝနာသူတော်ကောင်းတရားတိုင်းဟာသူစွန့်ရည်နဲ့သူနောက်ကျင့်သုံးကြတဲ့ပုံကိုယ်တွေကိုချမ်းသာမှုကိုဖြစ်စေတယ်။နောက်ဆုံးတန်တရားဝိတုခကလွတ်မြောက်အောင်ဆောင်ခြင်းပေးနိုင်တယ်။ဟုတ်လား။အဲ့လိုသူတော်ကောင်းတရားရဲ့စွန့်ရည်တတ္တိအမှန်ကန်အမှန်တရားကိုယုံကြည်ရင်လည်းပါတော့တရားတရား။ဟုတ်လား။နောက်အရိယတန်ဃာတော်တွေအထူးသဖြင့်ပေါ့နော်။မြတ်စွာဘုရားရှင်ကိုရမေကြီးရဲ့တပည့်တော်ကတွေသူတို့ရဲ့ဂုဏ်တွေကိုယုံကြည်ရဆိုရင်ဒါပါတော့တရားတရား။မှန်မှန်ကန်ကန်ကျင့်တယ်၊ရိုးရိုးသားသားကျင့်တယ်၊အသိဉာဏ်ရဖို့အတွက်ကျင့်တယ်။အယုဒေခံယူခြင်းကထိုက်တန်အောင်ကျင့်တယ်အဲ့ဒါလို့အကြောင်းကုန်၄ပါးနဲ့ပြည့်စုံလို့အရိယာတွေဖြစ်သွားပြီဆိုလို့ရှိရင်အာဟုနေယအယဝေးရလှူတာတောင်ယူလာတာတောင်အလှူခံယူတိုက်တယ်ပါဟုနေယဧည့်သည်လုံကထားတဲ့မုံမြတ်တာတွေကိုတောင်အလှူခံယူတိုက်တယ်ဒက္ခိနေယမြတ်သောအလှူခံယူတိုက်တယ်အင်စလိကရဏေယလက်ဥချီမှုရှိခိုးတိုက်တယ်အနုတ္တရံပုံညက်ခိတံလောကသာတလောကလုံးရဲ့ကောင်းမှုဒီဟုသောမျိုးစေ့ကိုစိုက်ပျိုးကျေးချရာအတုမဲ့လေယာမြေကောင်းတဖွဲ့တောင်ဖြစ်သွားတယ်အဲ့လိုတန်ဃာတော်တို့ရဲ့ဂုံဒါအမှန်တရားအဲ့ဒါကိုလောက်အောင်ယုံကြည်ရမယ်တရားတရားနောက်လေးခုမြောက်အမှန်တရားလည်းအလွန်ချေခံကြတယ်အဲ့ဒါပါလို့ဆိုတော့အလွယ်ပြောရရင်ကံကံရဲ့အကျိုးပေါ့ကံဆိုတာစေနာကိုပြောတာဟုတ်လားစေနာဆိုတာတိုက်တွန်းနှိုးဆော်တဲ့သဘောဘုံဘုံတို့ရဲ့ကာယကံဝစီကံမနောကံကံသုံးပါအမှုကိစ္စတွေကိုအဲ့ဒီစေနာရဲ့တွန်းအားနဲ့ဘုံဘုံတို့လှုပ်ကြတာပြောကြတာတွေးကြတာဒါကြောင့်စေတနာကိုပဲကံလို့မြတ်စွာဘုရားဟောတယ်။ तू ကအဓိကခေါင်းဆောင်ပေါ့နော်။ဒါကြောင့်အကျိုးပေးတာ तू ကပေးတာ။အဲ့ဒီစေတနာလဲကောင်းတဲ့စေတနာဆိုးတဲ့စေတနာလို့နှစ်မျိုးရှိတယ်။
ကောင်းတဲ့စီရင်နာကချမ်းသာမှုကိုဖြစ်စေတယ်ဆိုတဲ့စီရင်နာကဆင်းရဲမှုကိုဖြစ်စေတယ်ဒါဘယ်သူမှသူ့ကိုဒီလိုဖြစ်အောင်လုပ်တာဒါမဟုတ်သူ့ရဲ့တဘာဝတရားကြီးရဲ့ပင်ကိုယ်သဘောတဘာဝအမှန်တရားကြီးပေါ့နော်စေကောင်းနှလုံးကောင်းထားမယ်ဆိုရင်ချမ်းသာစေကောင်းနှလုံးကောင်းထားလိုက်တဲ့အချိန်ကစပြီးတော့စိတ်ကိုကချမ်းသာသွားတယ်အဲ့ဒီချမ်းသာတဲ့စိတ်နဲ့ကောင်းတဲ့စိတ်နဲ့လုံမဲ
တွေမကောင်းတဲ့စိတ်တွေနဲ့လုံမယ်ပြောမယ်တွေးမယ်ဆိုရင်ဘာမှကောင်းနိုင်စရာမရှိဘူးအကျိုးရလဒ်ကလည်းအကောင်းမဟုတ်ဘူးနော်ဒါအမှန်တရားကြီးတွေပေါ့အခြေခံကြကြဖုံဖုံတို့နော်သိမြင်နားလည်ရမယ်ယုံကြည်ထားရမယ်အမှန်တရားပေါ့ဒါကြောင့်တရားတရားဆိုတာဘာလဲလို့မေးရင်ပြောတတ်ရမယ်နော်ဖရာတရားတန်ခါယတနာမြတ်သုံးပါးရဲ့ဂုံအည်အသွေးနဲ့စေတနာရဲ့စွန့်ရည်တတ္တိလို့ဆိုတဲ့ကံကံရဲ့ကျိုးကိုယုံကြည်တာဟုတ်လားအဲ့ဒီတရားတရားကိုဒီမှာမြတ်စွာဘုရားတတ္တာဒဏံသူ့ကိုပိုင်တဲ့လူဟာလူချမ်းသာတရားအဲ့ဒီချမ်းသာမှုကိုဘယ်သူမှတော့မအနိုင်ယူလို့မရဘူးလို့ဒီလိုဟောတယ်အဲ့တော့ဒီလောက်တန်ဖိုးရှိတဲ့တရားတရားသူ့ရဲ့အဓိပ္ပာယ်ကိုခုပြောခဲ့ပြီနော်ဘာကြောင့်သူ့ကိုတန်ဖိုးရှိရလို့ပြောတာတော့သူကတတ္တဝါတွေကိုဘယ်လိုချမ်းသာစေတာတော့ဒါကိုဘုန်းဘုန်းတို့နားလည်ဖို့လိုတယ်အကျဉ်းများဖြင့်တော့တော့တရားတရားရှိမှချမ်းသာမယ်တရားတရားရှိရင်လူချမ်းသာလို့တော့ကြားဘူးတာပေါ့နော်ဒါပေမဲ့တရားတရားကဘယ်လိုချမ်းသာသေးတာလဲလို့မေးရင်ကြတော့စစ်စစ်ပေါက်ပေါက်ပြောတတ်ဖို့မလွယ်တော့ဘူးဟုတ်လားအဲ့တော့ဘုန်းဘုန်းတို့အကျဉ်းမြင်လေးပြောပြမယ်တရားတရားရဲ့စွန့်ရည်တတ္တိတတ္တဝါကိုဘယ်လိုချမ်းသာစေသလဲဆိုတာလေလောကမှာချမ်းသာဒုက္ခဆိုတာကောင်းမွန်တဲ့အလိုကောင်းမွန်တဲ့အပြောကောင်းမွန်တဲ့အတွေ့အမှတစ်ဆင့်ဖြစ်လာတဲ့အရာတွေကြီးပဲဟုတ်လားအလုတ်ကောင်းမှအပြောကောင်းမှအတွေးကောင်းမှချမ်းသာနိုင်တာ။အိုးအဲ့ဒီအလုတ်ကောင်းအပြောကောင်းအတွေးကောင်းဆိုတာလည်းပဲဒီအလုတ်ဒီအပြောဒီအတွေးတွေဟာချမ်းသာမှုကိုဖြစ်စေတယ်လို့သူ့ရဲ့စွန့်ရည်တတ္တိကိုယုံကြည်တဲ့သဒ္ဓါတရားရှိမှအလုတ်ကောင်းအပြောကောင်းအတွေးကောင်းဆိုတာကထွက်နိုင်တာ။ဟုတ်တယ်မို့လား။နော်။သူ့ရဲ့စွန့်ရည်တတ္တိကိုမယုံဘူးဆိုရင်ဘုံဘုံတို့ကောင်းတာကိုမလုံးနိုင်ဘူး။အဲ့လိုပဲမကောင်းတဲ့ရဲ့စွန့်ရည်တတ္တိကိုဆင်းရဲစေတဲ့ဟဲ့ဒါတွေကယုံညံ့တဲ့တရားတွေမကောင်းတဲ့တရားတွေဒုက္ခဖြစ်ဒုက္ခပေးမဲ့အရာတွေလို့မယုံဘူးဆိုရင်လည်းမကောင်းတာကိုဘုန်းဘုန်းတို့ရှောင်မှာမဟုတ်ဟုတ်လားအဲ့တော့မကောင်းတာကိုရှောင်မှလည်းပဲမကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ဆင်းရဲဒုက္ခကဘုန်းဘုန်းတို့လွတ်ငြိမ်းချမ်းသာခွင့်ရမှာကောင်းတာကိုရှောင်ရမှလည်းပဲကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ချမ်းသာဒုက္ခကိုရမှာအဲ့တော့မကောင်းမှုကိုရှောင်နိုင်ခြင်းကောင်းမှုကိုရှောင်နိုင်ခြင်းဆိုတာကအဓိကဘယ်ပေါ်မှာမူတည်နေတာလဲဆိုတော့အဲ့ဒီမကောင်းမှုနဲ့ကောင်းမှုရဲ့စွန့်ရည်တက်တည်ကိုယုံနေဆိုတဲ့ယုံကြည်တယ်ဆိုတဲ့တရားတရားပေါ်မှာအဓိကမူတည်နေတာဟုတ်တယ်မို့လားအဲ့တော့ဘုန်းဘုန်းတို့ကောက်ချက်ဆွဲရမယ်ဆိုလို့ရှိရင်ယုံကြည်မှကောင်းတာကိုလုံနိုင်တာကောင်းတာကိုလုံမှကောင်းမှုရဲ့အကျိုးဆက်ချမ်းသာဒုက္ခကိုရနိုင်ယုံကြည်မှမကောင်းတာကိုရှောင်နိုင်တာမကောင်းတာကိုရှောင်နိုင်မှမကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ဆင်းရဲဒုက္ခနဲ့ဝေးမှာဒီလိုသွားတာဟုတ်လားဒါကြောင့်တရားတရားတတ္တဝါကိုဘယ်လိုချမ်းသာသေးတယ်လို့မေးရင်ကောင်းမှုကနေတဆင့်ချမ်းသာစေတယ်လို့နားလည်ရမယ်။ယုံမှလုံမယ်၊လုံမှရမယ်၊ရမှချမ်းသာမယ်ဒါပဲ။လူရင်းလေးတွေကိုနားလည်ရမယ်နော်။ဘာလဲတော့ယုံမှလုံတယ်၊လုံမှရတယ်၊ရမှချမ်းသာတယ်။ဟုတ်လား။ဒါနာကောင်းမှုယုံမှပဲလုံဒါနာရဲ့အကျိုးဆက်။လူရင်းနဲ့လည်းယုံစရာတွေတွေ့လာတယ်။အော်ပေးရပေးခြင်းရဲ့အရာသာပေးကြည့်တော့လည်းသိရတယ်။ဟောတချို့ဆိုရင်ဒီဘဝတွေအကျိုးပေးကြတယ်။အော်ပေးလို့ကိုမပြီးနိုင်ဘူး။ပေးခြင်းမှာပြုံးမှုရပြီးတော့ပေးခြင်းနဲ့ပဲသူတို့ကပါတော့နေကြမရှိဘူးလားဒီလိုလူတွေအဲ့လိုပဲကိုချင်းသီလစောင့်ထိန်ပြီးတော့ကောင်းမှုရဲ့အကျိုးဆက်ကိုခံစားရတဲ့လူတွေရှိတယ်အထူးသဖြင့်တရားဘာဝနာကိုပွားများပြီးတော့နောက်စိတ်နှလုံးရဲ့အေးချမ်းမှုချမ်းသာမှုဟုတ်လားနောက်ဆုံးအမျိုးမျိုးသောချမ်းသာဒုက္ခတွေနဲ့နောက်ပြည့်စုံနိုင်တဲ့အနေအထားတွေကိုနောက်လက်တွေ့အရာရောတဘာဝကြကြနော်ယုတ်တိရှိရှိတွေးကြည့်တဲ့အမြင်ရရောသိမြင်ပြီးတော့နောက်ဘာဝနာတရားတွေပွားများလို့ချမ်းသာကြတဲ့လူကမရှိဘူးလားရှိရနော်အဲ့တော့ချမ်းသာစေချမ်းသာမှန်ကိုရသွားတယ်ဆိုတာတကယ်တမ်းအရိယာသူတော်စင်တွေကိုရည်ညွှန်းတာပဲအဲ့တော့အရိယာဖြစ်သွားတယ်ဘာလို့အရိယာဖြစ်သွားကြတာတော့နိဗ္ဗာန်ချမ်းသာကိုမြင်သည်အထိသူတို့ဉာဏ်ပညာတွေဘာကြောင့်မြင်မှသွားကြတာတော့သူတို့တရားအလုပ်ကိုလုပ်လို့ပေါ့သတိပဋ္ဌာန်ဘာဝနာတွေကိုတကယ်ကိုပွားများကြလို့ပေါ့ဘာလို့သူတို့ပွားများကြတာတော့ယုံကြည်မှုခိုင်မြဲလို့ထက်သန်လို့ပေါ့ဟုတ်တယ်မို့လားယုံတဲ့လောက်လုပ်တာနော်မယုံရင်မလုပ်နိုင်ဘူးဟုတ်လားလုတ်တယ်ဆိုတဲ့နေရာမှာတော့မှကိုယုံကိုလုတ်တာယုံကြည်မှုအတိုင်းတာပေါ်မှာပဲမူတည်တယ်။နည်းနည်းလုတ်တယ်ဆိုရင်ယုံကြည်မှုကနည်းနည်းပဲရှိလို့။အများကြီးလုတ်တယ်ဆိုရင်ဟာယုံကြည်မှုတအားကိုထက်နေပြီ၊သဒ္ဓါတွေကထက်နေပြီ၊သိတာလေဟုတ်လား။ဘာမှမလုပ်ဘူးဆိုရင်ဟာဒီလူဘာယုံကြည်မှုမှမရှိဘူးလို့သိနိုင်တယ်။ဟုတ်လား။
ဒါကြောင့်လုံယုံမှလုံတယ်လုံမှရတယ်ရမှချမ်းသာတာတရားတရားရှိမှချမ်းသာတယ်ဆိုတော့အဲ့လိုအကျိုးသင့်အကြောင်းသင့်ဘုံဘုံတို့မြင်တတ်ဖို့မလိုဘူးလားလို့တယ်နော်ဒါကြောင့်ဘုံဘုံတို့ဒေသနာတော်တွေထဲမှာတရားတရားကိုဟတ်ထံဝိယလက်နဲ့တူ၏တဲ့တစုံတစ်ယောက်ကကိုယ့်ကိုမုံမြတ်တဲ့ပြည့်စုံလာပေးတယ်ကိုယ်လက်မရှိရင်မယူနိုင်ဘူးကိုယ်သာသနာတော်ကြီးမှာတကယ်ကောင်းကျိုးချမ်းသာတွေကိုနော်နိမန်လမ်းမှာပေးနေတယ်လို့ပဲဒါပေမဲ့ယုံကြည်မှုတရားတရားမရှိရင်မယူနိုင်ဘူးအဲ့ဒါကိုစာထဲမှာဥမာမျိုးမျိုးပေးတာရှိတယ်ယတနာပစ္စည်းတွေနဲ့ပြည့်နေတယ်ယတနာကြောက်တောင်ပေါ်ရောက်တယ်ဒါမဲ့လူကလက်ပြတ်နေတယ်လက်နှစ်ဖက်ပြတ်နေတယ်ဟာတန်ဖိုးရှိတဲ့အရာတွေနဲ့တွေ့တယ်သူကောက်ပြီးတော့မယူနိုင်ဘူးအဲ့လိုပဲဒီသာသနာတော်မြတ်ကြီးနဲ့တွေ့တဲ့အချိန်မှာအမျိုးမျိုးသောချမ်းသာဒုက္ခတွေကိုဘုံဘုံတို့ဒီလူဘဝကိုအရင်ပြုတ်ပြီးတော့ယူလို့ရတယ်ဒါပေမဲ့လက်မပါလို့ရှိရင်ယူမရတယ်လို့ယုံကြည်မှုမရှိတဲ့အတွက်ကြောင့်နော်လွဲချော်ရတာပေါ့နော်ပြီးတော့တတ္တိဒဝိတံပုရိသတ္တသစ္စာတရာတရားဆိုတာအရင်အနည်းဥစ္စာပစ္စည်းနဲ့လည်းတူ၏တဲ့ဘုံဘုံတို့ဇီဝရေးလုပ်တယ်အရင်အနည်းကြီးရင်ကြီးသလောက်အမျက်ကြီးကြတာပဲအရင်အနည်းနဲ့ဉာဏ်ရည်နဲ့ပေါင်းလိုက်တဲ့အခါမှာအကျိုးအမျက်ကအံ့ဩစရာကောင်းလောင်ထွက်လာတာတချို့ဉာဏ်ရည်ဉာဏ်သွေးရှိတယ်ဒါပေမဲ့အရင်အနည်းမရှိဘူးဆိုရင်အတွေးတွေနဲ့ပဲအချိန်ကုန်ရတာတကယ်လက်တွေ့အကောင်အထည်မဖို့နိုင်ဘူးဟုတ်တယ်မဟုတ်လားအဲ့လိုပဲလူလောကကြီးမှာတရာတရားရှိမှကောင်းမှုတွေကိုလုံနိုင်တာကောင်းမှုလုံမှအကျိုးအမျက်တွေကိုရနိုင်တာဒါကြောင့်တရားတရားကိုအရင်နီးလို့ဒီလိုလည်းပဲမြတ်စွာဘုရားဟောတယ်။အဲ့ဒီဥမာလည်းဘုန်းဘုရားတော့အလွန်သဘောကျတယ်။လက်ရှိမှာယူနိုင်တယ်ဆိုတာလည်းမှန်လိုက်တာ။မယုံတော့မလုံမလုံတော့မရလက်ပြက်ဟုတ်လား။လက်ပြက်တွေပဲများတယ်။အရင်နီးရှိမှာအကျိုးအမြတ်ထွက်အောင်လုံနိုင်မှာ။အရင်နီးကွာစားခါပြက်နေတော့ဘာအကျိုးအမြတ်မှမရဘူး။ဘာမှလည်းအလုံမဖြစ်ဘူး။ဟုတ်လား။အရင်နီးမရှိဆင်းရဲမွဲတင်နေကြတာပေါ့နော်။တရားတရားကင်းမဲ့လို့ရှိရင်ပြောပါတယ်။ဟုတ်လားတော်မြတ်စွာဘုရားပေးတဲ့ဥမာနေနော်နောက်ဥမာတစ်ခုတော်တော်မှတ်သားစရာကောင်းတယ်တတ္တာပီဇံနော်တရားတရားဆိုတာမျိုးစေ့နဲ့တူ၏တဲ့မျိုးစေ့ဆိုရင်အပင်ပေါက်မှာပေါ့နော်အပင်ပေါက်တဲ့အချိန်မှာမျိုးစေ့ရဲ့လုပ်ငန်းလုပ်ပုံလေးကိုကြည့်အမြစ်ကလေးအရင်တွဲတယ်အညော့ညောင်လေးထွက်လာတယ်လေချာကြည့်နော်မျိုးစေ့ဆိုတာမျိုးစေ့ရဲ့မြေနဲ့ရေးနဲ့လေးနဲ့တွေ့တော့မှာအောင်မှာအမြင့်ကလေးတွေအပေါ်မှာအညွန့်ညောင်းလေးထွက်နောက်ပင်စီလေးတွေအရွယ်လေးတွေထွက်နောက်အကြီးဖြစ်တော့တီးပွင့်လာတယ်နော်အဲ့တော့တရားတရားဆိုတဲ့မျိုးစေ့ကတော့ဘယ်ပုံမှာကျဲချလိုက်မှ तू ကအမြင့်တွေလာမှာတော့အပင်ပေါက်လာမှာတော့နောက်သာသနာခစ်တွေသာသနာဓိဥသောလေယာမြင်နဲ့တတ္တပိသံတရားတရားဓိဥသောမျိုးစေ့တီတီလမူလေတီလဓိဥသောအမြင့်ကိုတွေ့စေတယ်တဲ့ဟာအလွန်ကောင်းတဲ့ဥမာပဲယုံကြည်မှုထက်သန်လာပြီဆိုရင်သာသနာနဲ့တွေ့ရတဲ့အခိုက်အတန့်မှာသာသနာကလေယာမြေကောင်းကြီးပေါ့နော်။နော်အလွန်ဖြူစင်တန်ရှင်းတဲ့ကိုချင်းတီလာအဲ့ဒီလေယာမြေပေါ်မှာဘာဖြစ်တော့အမြင့်တွေ့လာ။အမြင့်တွေ့လာတဲ့အခါကျတော့ဘာအညွန့်ညောင်းထွက်လာတော့ဘာအပင်လေးပေါက်လာဆိုတော့တမထဝိပဿနာအပင်လေးပေါက်လာ၏တဲ့။ဟောအရွက်ဒီအခက်ဒီအလက်ဒီနဲ့နောက်ဆုံးဝေစာတီးပွင့်လာဆိုတော့မတီးဖူတီးတီးနောက်ဆုံးနိဗ္ဗာန်ချမ်းသာတီးရတယ်။နော်တေချာစဉ်းစားနော်။ဟောတိပင်တပင်ရဲ့နော်အသီးအပွင့်ဘုံဘုံတို့အသီးအပွင့်ကိုပဲလူတွေကမျက်နှာကောင်မှတမိုးထားကောင်မှအဲ့ဒါကိုပဲတွေးမိတာပေါ့နော်ဒီအသီးအပွင့်ရဲ့အခြေခံဖြစ်တဲ့မျိုးစေ့ကိုများသောအားဖြင့်ဘာဖြစ်နေကြများမေ့နေတယ်များဟဲ့အသီးလေးစားလို့ကောင်းလိုက်တာမျိုးစေ့ကျေးဇူးတင်ရကောင်မှမပါဘူးစိတ်ကအရွက်ဒီစားလို့ကောင်းလိုက်တာအမလေးအပင်အောက်အရိတ်ခိုးရတာဟုတ်လိုက်တာသစ်ပင်ကိုကျေးဇူးတင်တယ်ဒါပေမဲ့အဲ့ဒီသစ်ပင်ရဲ့အခြေခံအရင်းအမြစ်တရားတရားကိုဘုံဘုံတို့မတွေးမိဘူးနော်မျိုးစေ့ကိုမတွေးမိဘူးဟုတ်လားအဲ့လိုပဲတီလာအမြင့်တွေ့ခြင်း ਨੇ တမထဝိပဿနာအပင်ပေါက်ပြီးတော့တမာရီပညာအပင်ပေါက်ပြီးတော့နောက်ဆုံးမသီးဖူသီးတွေတီးပြီးတော့နော်နိဗ္ဗာန်ချမ်းသာကိုရခြင်း ਨੇ ဆိုလို့ရှိရင်ဘုံဘုံတို့မှာအခြေခံဗာမျိုးစီရှိဖို့လိုတော့တရားတရားမျိုးစီရှိဖို့လိုတယ်ဒီဥမာလေးသုံးခုသိချမှတ်မယ်နော်လက်နဲ့တူတယ်လက်ရှိမှယတနာပစ္စည်းကိုယူနိုင်တာဟုတ်လားအရင်အနည်းနဲ့တူတယ်အရင်အနည်းရှိမှကြီးပွားနိုင်တာဟုတ်လားပြီးတော့ဗာနဲ့တူတော့မျိုးစေ့နဲ့တူတယ်မျိုးစေ့ရှိမှအပင်ပေါက်ပြီးတော့အသီးအပွင့်ကိုခံစားရနိုင်တယ်ဟုတ်လားဒါကြောင့်ယုံကြည်မှုဟာဘလောက်တောင်ကောင်းလို့သူ့ကိုနော်ဥစ္စာပစ္စည်းလို့မြတ်စွာဘုရားဟောရတယ်လေဆိုတာလေးကိုအဲ့လိုအခြေခံကြကြဘုံဘုံတို့မှတ်သားရနော်အတူတူပြောရရင်တော့ယုံမှလုံတယ်လုံမှရတယ်ရမှချမ်းသာဘာရမှာတော့ကောင်းမှုရမှာကောင်းမှုကလည်းအဆင့်မျိုးမျိုးရှိတာပေါ့နော်အဆင့်မျိုးမျိုးရှိတဲ့အခါကျတော့ချမ်းသာကလည်းအဆင့်မျိုးမျိုးဖြစ်သွားတာပေါ့နော်ဒါနာပြုလို့ဖြစ်တဲ့ကောင်းမှုရှိတယ်ပ
ဒီလာဆောက်တီလို့နော်ဒီလာနဲ့ပြည့်စုံအောင်ကျင့်သုံးလို့ဖြစ်တဲ့ကောင်းမှုရှိတယ်နော်တမာရီရအောင်ကျင့်လို့ဖြစ်တဲ့ကောင်းမှုရှိတယ်အကျမ်းပြန်ပြန်ကောင်းမှုကဘယ်လိုမျိုးလို့လေးမျိုးဒါနာတီလာတမာရီပညာသူ့ရှင်တဲ့သူချမ်းသာမှုကိုဖြစ်စေတဲ့အရာတွေကြီးပဲခမုန်းတို့အခုရရှိနေတဲ့ချမ်းသာဒုက္ခတွေအဲ့ဒီလေးမျိုးကနေပြီးတော့ထွက်လာတဲ့အရာတွေပဲဟုတ်လားဒါကိုဘယ်လောက်ချမ်းသာပြီ
လဲဆိုတာပေါ်မှာပဲမူတည်ပါတယ်ဟုတ်လားပညာကောင်းမှုတွေအထုထိရအောင်နော်ရှာနိုင်ဖွေးနိုင်မယ်ဆိုလို့ရှိရင်တော့အာပြောစရာမလိုတာအကြီးအကျယ်ချမ်းသာမယ်ပေါ့နော်ချမ်းသာပြီဆိုတာချမ်းသာပြီဆိုတာလို့ဥဒန်းကျူးရအောင်ချမ်းသာတယ်ဆိုတာအဲ့ဒီပညာနဲ့ပြည့်စုံမှချမ်းသာတာကြားဖို့တယ်မဟုတ်လားမဟာကပိနမင်းကြီးတို့နော်ချမ်းသာပြီဆိုတာချမ်းသာပြီဆိုတာဆိုတော့တရားပုထုရှင်ရန်တရားအော်ရှင်မင်းဘွားလာတာမဟုတ်လို့နော်ဘင်းရဲ့စီတင်ပြန်အောင်ပြီလွမ်းလို့ပြောနေတယ်တူတယ်လို့ကဲကြတယ်ဟုတ်လားအမှန်အဲ့လိုမဟုတ်ဘူးဟိုရဟန္တာဖြစ်သွားပြီဆိုတော့ဘာမှပူစရာမလိုတော့ဘူးဆိုတော့တရားကြောင့်ဖြစ်တဲ့ချမ်းသာကိုရည်ရွယ်ပြီးတော့အမျက်စွာပဲမေးတဲ့အခါမှာ तू အဲ့လိုဖြေတာပေါ့နော်ဘင်းရဲ့စီတင်ဆိုတာတကယ်တမ်းကစိုးရိမ်မှုပူပန်မှုကြောင်းကြမှုတောင့်တမှုတွေနဲ့ရောနေတာနော်ကြောက်ရွံ့မှုထိတ်လန့်မှုတွေနဲ့ရောနေတာအဆောင်အကျက်တွေနဲ့နေရတာစိတ်မချမှုတွေနဲ့နေရတာတကယ်ချမ်းသာတယ်လို့ပြောလို့တောင်ပြောဖို့တောင်မလွယ်ဘူးဟုတ်လားသူတော်ကောင်းတရားကိုတိလို့ဖြစ်တဲ့ချမ်းသာကမှပါတော့ချမ်းသာတက်တက်ပါစိုးရိမ်မှုပူလောင်မှုနော်စိုးရိမ်မှုပူလောင်မှုငိုကြွေးမှုဘာမှမပါတဲ့အလွန်ဖြူရှင်တန့်ရှင်းတဲ့ချမ်းသာကြီးတက်တက်ပါနော်အဲ့ဒီလိုချမ်းသာမျိုးကိုရည်ရွယ်တာဟုတ်လားရကြင်တယ်ဆိုရင်ဘုန်းတော်ဘာလုပ်ရမှာတော့သဒ္ဓါတရားရှိအောင်ကြိုးစားရမယ်ဟုတ်လားသဒ္ဓါတရားဟာလက်နဲ့တူတယ်အရင်နည်းနဲ့တူတယ်မျိုးစင်းနဲ့တူတယ်ဥမာ၃ခုမှတ်ရမယ်နော်ဆက်ပြီးတော့ဘုန်းဘုန်းတို့ဒီသရာတရားကိုခိုင်မြဲအောင်ဘလို့လုပ်မလဲဆိုတာလေးကိုဒီလောက်တန်ဖိုးရှိတဲ့ဥစ္စာပစ္စည်းကိုကိုယ်တန်တန်မှာတော့အကြိတ်ခဲအမြဲတည်အောင်ဘလို့လုပ်မလို့ဒီအပိုင်းလေးကိုဆက်ပြီးတော့ပြောခြင်းနဲ့ဟုတ်လားဒါလေးကိုဘာကိုချီခံပြီးတော့မှီးပြီးတော့ပြောရင်တော့ဆိုတော့ဘုန်းဘုန်းတို့ဣတိဥပါဠိတော်မှာပင်စပုပ္ပနိမိတသုတ်တံဆိုတာရှိတယ်အလွန်တရာမဆရာတော်တွေအဟောပြောများတဲ့တော့ဒေသနာတစ်ပုဒ်ပေါ့နော်လူတွေလည်းပဲအလွန်အသိများတဲ့ဒေသနာတစ်ပုဒ်ပေါ့ရသော်ဘုရားကနော်တာဝတိနာနဲ့တည်းရဲ့အနေအထားလေးကိုနော်ဖော်ညွှန်းပြီးတော့နော်ပြောပြပြီးတော့လူလောကမှာသဒ္ဓါတရားအရေးကြီးပုံသဒ္ဓါတရားကိုခိုင်မြဲအောင်တည်ဆောက်ဖို့အရေးကြီးပုံလေးကိုမြတ်စွာဘုရားအဲ့ဒီမှာဟောတာယဟန်တို့တာဝတိနာနဲ့တည်းသေတော့မယ်ဆိုလို့ရှိရင်နမိတ်ကြီး၅မျိုးထင်နေတဲ့ဒါကြောင့်သုတ်တန်ရဲ့နာမည်ကိုပြင်စပုပ္ပနိမိတသုတ်တန်နော်နမိတ်ကြီး၅မျိုးပေါင်းဆိုတော့သူတို့ပန်ထားတဲ့နတ်ပန်းတွေညှိုးတယ်သူတို့ဝတ်ထားတဲ့အဝတ်အစားတွေနွမ်းနေဟုတ်လားတော့သူတို့ရဲ့ကိုရီကိုရောင်တွေကလည်းညှိုးမိန်တယ်နော်သူတို့ရဲ့ခြိုင်းညာချွေးတွေထွက်တာရှိတယ်ဟောအညစ်ကြေးတောင်ထွက်လာတယ်ပြီးတော့နေပြည်မှာနေရတာမပျော်ဘူးတဲ့အဲ့လိုနမိတ်၅မျိုးထင်လာပြီဆိုလို့ရှိရင်ဘေးကနတ်တွေကလည်းတိတယ်ဒီနတ်တော့တေတော့မှာအဲ့ဒီကာယကံရှင်နတ်ကလည်းတိတယ်ငါတော့တေရတော့မှာဆိုတာတိတယ်အဲ့တချို့ကြတော့လည်းပဲမိုက်မိုက်ယူယူနတ်တွေထဲမှာလည်းမိုက်မိုက်ယူယူရရှိတာပဲအဲ့တော့အကြောက်ပြောင်ဆိုတော့နန္ဒုံဥယင်သွားနော်အခုလူတွေစိတ်ညင်အရက်တောက်တယ်လို့မျိုးနေမှာပေါ့ဟုတ်လားကာမဂုဏ်နဲ့ဖုံးဖိပြီးတော့ဒီလိုနေကြတာလည်းရှိတယ်ပေါ့ဒါပေမဲ့တာဝတိနာနတ်တွေထဲမှာသူတော်ကောင်းနတ်တွေရာလည်းရှိတာဆိုတဲ့အခါကျတော့နော်ကိုနဲ့ယင်းနီးယာယင်းနီးယာနတ်တွေတကယ်လို့များအဲ့ဒါလိုနမိတ်တွေထင်းလာလို့နော်သေမဲ့အရေးရောင်တွေပြလာပြီဆိုလို့ရှိရင်စကားသုံးခွန်းမှားတာရှိတယ်တဲ့ဒါလူတိုင်းကြားဖို့ပါတယ်တိုးတော့ဒီတရားတရားနဲ့ဆက်ဆက်ပြီးတော့ပြောစရာအလွန်ကောင်းလို့ပြောပြတယ်ဟုတ်လားစကားသုံးခုကပါတော့ဆိုတော့ဣတော်ဘောတုက္ကဋိကိစ္စအချင်းနဲ့သာမင်းဒီကနေစုတည်မနေသေးရလို့နော်ဒီကနေမင်းသွားရမယ်ဆိုလို့ရှိရင်အကောင်းဆုံးဘဝကိုမင်းရောက်အောင်သွားလို့ပြောတယ်တဲ့ဣတော်ဘောတုက္ကဋိကိစ္စနော်အကောင်းဆုံးဘဝကိုရောက်အောင်သွားအဲ့လိုအကောင်းဆုံးဘဝကိုရောက်ပြီဆိုလို့ရှိရင်တုက္ကဋိကန္တဝါသုလတ္တလာဘံလဘနော်အဲ့ဒီအကောင်းဆုံးဘဝကြီးကိုမင်းရောက်ပြီဆိုလို့ရှိရင်အကောင်းဆုံးသောရယူခြင်းအကောင်းဆုံးသောလက်လာဘကိုမင်းရောက်အောင်ယူတဲ့နော်အဲ့ဒီအကောင်းဆုံးလက်ကိုမင်းရပြီသူလက်ဒလာဘံလဘိတ်တော်အဲ့ဒီလက်ကိုမင်းရပြီဆိုလို့ရှိရင်သုတ်ပဋိထိတော်ဘဝဟိတဲ့အဲ့ဒီလက်လာဘကိုမင်းရဲ့စိတ်တန်တမှာအမြဲတမ်းတီးနေအောင်လုပ်ပါအခိုင်မြဲတော်မင်းလုပ်ပါတဲ့စကားဘယ်နှခွန်းလုံးသုံးခွန်းနော်နော်ဒီကနေမင်းသေးပြီဆိုလို့ရှိရင်အကောင်းဆုံးဘဝကိုရောက်အောင်သွားကောင်းဆုံးဘဝရောက်ပြီဆိုရင်အကောင်းဆုံးလက်လာဘကိုရအောင်ယူကောင်းဆုံးလက်ကိုရပြီဆိုလို့ရှိရင်အဲ့ဒီလက်လာဘကိုမင်းတန်တန်မှာအမြဲတမ်းခိုင်မြဲတော့တည်တော့မင်းကြိုးစားတဲ့အဲ့ဒီစကားသုံးခုပြောတယ်တဲ့
အဲ့လိုမြတ်စွာဘုရားဟောတဲ့အခါကျရဟန္တာဘာထပြီးတော့မြတ်စွာဘုရားကိုမေးတယ်မြတ်စွာဘုရားအဲ့လိုဆိုလို့ရှိရင်တာဝိန္ဒာနဲ့တွေကနော်အကောင်းဆုံးဘုရားကိုမေးရအောင်သွားလို့သူတို့ရည်ရွယ်တဲ့အကောင်းဆုံးဘုရားဆိုတာဘယ်ဘုရားကိုပြောတာတော့အကောင်းဆုံးဘုရားကိုရောက်တော့အကောင်းဆုံးလက်ကိုရအောင်ယူဆိုတဲ့နေရာမှာအကောင်းဆုံးလက်ဆိုတာသူတို့ကဘာကိုရည်ရွယ်တာတော့အဲ့ဒီအကောင်းဆုံးလက်ကြီးကိုခိုင်မြဲအောင်လုပ်ပါဆိုတာကတော့ဘာကိုပြောတာတော့မေးတယ်မေးတော့မြတ်စွာဘုရားရဟန်းတို့တဲ့တာဝိန္ဒာနဲ့တည်းကအကောင်းဆုံးဘဝလို့ရည်ရွယ်ပြီးတော့ရည်ညွှန်းပြီးတော့ပြောတဲ့ဘဝဆိုတာလူဘဝကိုပြောတာတဲ့။နော်ဒါကဓမ္မတို့ဘုံဘုံတို့ရထားတဲ့ဘဝပေါ့နော်။အခုလို့လူဘဝကိုအကောင်းဆုံးဘဝလို့ပြောရတယ်လေ။ဒါလည်းစဉ်းစားစီခြင်းနေတယ်။ဟုတ်လား။ဘာလို့လူဘဝကိုအကောင်းဆုံးဘဝလို့ပြောရတယ်လေ။ချမ်းသာလွန်းလို့ဟုတ်လား။လူဘဝကြီးကအဆင်ပြေလွန်းလို့အကောင်းဆုံးဘဝလို့ပြောတာတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။ဟုတ်လား။ဒီနည်းနဲ့မှဖြစ်နိုင်ဘူး။ချမ်းသာလို့အကောင်းဆုံးဘဝလို့ပြောကြတဲ့ဆိုရင်နတ်တွေရဲ့ဘဝကိုအကောင်းဆုံးဘဝလို့ပြောရမှာပေါ့ဗြဟ္မာတွေရဲ့ဘဝကိုအကောင်းဆုံးဘဝလို့ပြောရမှာပေါ့ဟုတ်လားဒါနဲ့ဘာဘုလို့အကောင်းဆုံးဘဝလို့ပြောရတာတုံးဆိုရင်ဘုံဘုံတွေးမိတာလေးပြောမယ်နော်အကောင်းဆုံးအလုပ်တွေကိုလုပ်နိုင်ခွင့်ရှိလို့လုပ်နိုင်စွမ်းရှိလို့လူဘဝကိုအကောင်းဆုံးဘဝလို့ပြောတာအကောင်းဆုံးခံစားရတာတွေရှိလို့လူဘဝကိုအကောင်းဆုံးဘဝလို့ပြောတာမဟုတ်ဘူးနော်အကောင်းဆုံးတွေကိုလုပ်နိုင်တဲ့အစွမ်းလည်းရှိတယ်လုပ်နိုင်တဲ့အခွင့်အရေးလည်းရှိတယ်ဒီနှစ်ခုကိုလည်းပဲတွဲပြီးတော့နားလည်ဖို့လိုသေးရနော်အစွမ်းရှိပြီးတော့လည်းပဲအခွင့်အရေးပိတ်နေရင်လည်းပဲအဆင်မပြေသေးဘူးနော်အခွင့်အရေးရှိတော့လည်းပဲအစွမ်းမရှိရင်လည်းအဆင်မပြေသေးဘူးနော်လူဆိုတာတကယ်တမ်းကဘာတော့ကောင်းတာတွေကိုလုံနိုင်တဲ့အစွမ်းရှိတယ်ဘုရားအတီလင်းတိုက်တွန်းပြီးတော့ဟောတာရှိရလေကောင်းတာတွေလုံနိုင်တဲ့အစွမ်းသင်တို့မှာရှိပါလေတဲ့ဒါကြောင့်ကောင်းတာတွေကိုလုံကြလို့ငါတိုက်တွန်းတာတဲ့ကောင်းတာတွေကိုလုံနိုင်တဲ့အစွမ်းသာမရှိဘူးဆိုရင်ကောင်းတာတွေလုံကြလို့ငါတိုက်တွန်းစရာအကြောင်းမရှိဘူးတဲ့ကောင်းတာတွေလုပ်ရင်ချမ်းသာမှာမို့လို့ကောင်းတာတွေလုပ်ကြလို့တိုက်တွန်းတာကောင်းတာတွေလုပ်ရင်ဆင်းရဲမယ်ဆိုရင်ကောင်းတာတွေလုပ်ကြလို့လည်းငါတိုက်တွန်းစရာအကြောင်းမရှိဘူးတဲ့။အော်အဲ့လိုတောင်းခေါ်တာရှိရနော်ကြားဘူးတယ်မော်လားဒီဒေသနာ။မကောင်းတာတွေကိုရှောင်ကျဉ်နိုင်တဲ့အစွမ်းသင်တို့မှာရှိတယ်တဲ့။အကယ်၍မကောင်းတာကိုရှောင်ကျဉ်နိုင်တဲ့အစွမ်းမရှိဘူးဆိုရင်မကောင်းတာတွေကိုရှောင်ကြလို့ငါပြောစရာမလိုဘူးတဲ့။ဆိုလိုတာရှောင်နိုင်လို့လုံနိုင်လို့လုတ်ခိုင်းတာပေါ့နော်။မကောင်းတာတွေကိုရှောင်လို့ရှိရင်ဆင်းရဲမယ်ဆိုရင်လည်းမကောင်းတာတွေကိုရှောင်ခိုင်းစရာအကြောင်းမရှိဘူး။မကောင်းတာကိုရှောင်လို့ရှိရင်ချမ်းသာမှာမှုလို့မကောင်းမှုကိုရှောင်ကြလို့ပြောတယ်။အဲ့တော့ဆိုလိုတာကလူဆိုတာမကောင်းတာကိုရှောင်နိုင်တဲ့အစွမ်းလည်းရှိတယ်၊ကောင်းတာကိုဆောင်ရွက်နိုင်တဲ့အစွမ်းလည်းရှိတယ်။ကိုယ်အစွမ်းတွေကိုမတုံးလို့တာလည်းအစွမ်းကတုံးတယ်လို့ဖြစ်နေတယ်ဟုတ်လား။အစွမ်းကတော့ဘာလို့ရှိတယ်။နော်။အစွမ်းရှိတယ်လို့အခွင့်အရေးရောမရှိဘူးလား။ရှိတယ်။ဘဝလူဘဝကြီးမှာဘယ်ဟာအကြီးမားဆုံးသောအခွင့်အရေးလဲလို့ကိုယ့်ကိုတွေးကြည့်တယ်ပေါ့နော်အဲ့ဒါကိုဘယ်လိုမြင်တော့ဆိုတော့အကောင်းဆုံးကိုရွေးချယ်ပြီးတော့ကျင့်သုံးနိုင်ခွင့်ဘုံမနုရဲ့စိတ်ကိုတော့နော်ကျန်တာတွေကလူတွေဟာအနိုင်ကျင့်ပြီးတော့ချုပ်ချယ်ပြီးတော့နော်ထိမ့်သိမ့်ပြီးတော့ထိမ့်ချုပ်ပြီးတော့ထားလို့ရာကောင်းရမယ်ဟုတ်လားစိတ်ကိုကြတော့လုပ်လို့ရမလားမရဘူးနော်လူချုပ်ခန်းထဲရောက်နေလဲပဲစိတ်ကသူတွေးရံတွေးလို့ရစိတ်ကသူလှုပ်ချင်တာလှုပ်လို့ရတယ်ဟုတ်တယ်မဟုတ်လားအဲ့ဒီအခွင့်အရေးအဲ့ဒါအခွင့်အရေးလို့မြင်သိခြင်းတယ်ဘလို့ပဲဘုံဘုံတို့ဆင်းရဲတဲ့အနေအထားမျိုးပဲကြုံကြုံဘုံဘုံတို့မှာတော့ကောင်းတာကိုရွေးချယ်ခွင့်ရတော့ရှိနေရွေးချယ်နိုင်စွမ်းလည်းရှိနေတာပဲဘလို့ဒုက္ခတွေရောက်ရောက်နော်အခုဆိုရင်ကိုင်ကိုဘေးဖြစ်လို့ဒုက္ခရောက်ကြတယ်ကျိုးစိုးကိုဘေးဖြစ်တဲ့လူတွေတော့ပုံဆက်ပြီးတော့နော်ဝန်နေပန်နေပြောရတယ်တော့တရားဟောရတယ်ဟုတ်လားအဲအဲ့လိုလူတွေမှာလည်းပဲအဲ့ဒီလိုလောကဓာတ်စုနဲ့တွေ့နေတဲ့အချိန်မှာလည်းပဲဘုံဘုံတို့မှာကောင်းတာကိုရွေးချယ်ခွင့်ရွေးချယ်နိုင်စွမ်းလုပ်နိုင်ခွင့်ရတော့ဘာလို့ရှိနေတာပဲအ ਨੇ ဆုံးတော့စိတ်ထဲရနေလုပ်နိုင်မို့လားလုပ်နိုင်ရနော်ဒီအဓိကအရေးပါဆုံးကလည်းစိတ်အလုပ်ကအရေးပါဆုံးပဲလေနော်အဆိုးဆုံးအကုသိုလ်ဆိုတာလည်းစိတ်ထဲရနေဖြစ်တယ်စိတ်နဲ့ဖြစ်တဲ့မနောကအဆိုးဆုံးအကုသိုလ်တွေထဲမှာမနောကအကုသိုလ်ကအဆိုးဆုံးပဲကာယကံဝစီကံနဲ့ပိုဆိုးတယ်အကောင်းဆုံးကုသိုလ်ကံကလည်းမနောကပဲမနောကထဲမှာပဲအကျုံးဝင်ဟုတ်လားအဲ့တော့ပြောနေတာပါတော့ဘာလို့လူဘဝကိုအကောင်းဆုံးဘဝလို့ပြောတာတော့အကောင်းဆုံးတွေကိုလုံနိုင်တဲ့အစွမ်းလည်းရှိတယ်ရွေးချယ်권လည်းရှိတယ်ဒါကြောင့်လူဘဝကိုအကောင်းဆုံးဘဝလို့ပြောတာဟုတ်လားမင်းကွန်စတော်ကြီးပြောတဲ့ဥမာလေးတစ်ခုရှိတယ်နော်ဩတန်တုံးတန်ခဲတစ်ခုကိုရေထဲကြီးပြစ်ထားမှဆိုရင်လည်းတန်ကြီးတက်သွားမီးကြီးရှွတ်ပြစ်မှဆိုရင်လည်းပဲအကြီးပြောသွားမယ်ဟုတ်လားအဲ့ဒီတန်တုံးတန်ခဲကိုမီးရှွတ်မီးဖုတ်ရဲနေဆိုထုနှက်နောက်ရေတဲ့စိမ်းဟာအဲ့လိုလုံးမယ်ဆိုရင်ပြုတ်ပြင်လိုက်မယ်ဆိုလို့ရှိရင်တော့ဘာဖြစ်တော့သုံးဆွဲနိုင်တဲ့အသုံးကျတဲ့တန်ဖိုးရှိတဲ့လက်နဲ့ဖြစ်နိုင်တယ်အလူဘွားကနော်မီးတလဲရေတလဲနဲ့တူအေးတဲ့
နန္ဒီပြမာလေးကြတော့သူကရည်ရဲကြီးပြစ်ခံရတဲ့တန်တုံးနဲ့တူတယ်။ချမ်းသာလုံးတဲ့အခါကျတော့ကောင်းတဲ့ဘက်ကိုရောက်ခဲတယ်ပေါ့နော်။အပေလေးပုံကြတော့လည်းပဲမီးရီရှို့ခံရတဲ့တန်တုံးတန်ငယ်နဲ့တူတယ်တဲ့။အဲ့တော့လောကဏ္ဍနေတွေ့ရတာကိုနော်စိတ်ပြည့်စရာလို့မအောင်မှိပဲနဲ့ဒါငါ့ကိုရင့်ကျက်သွားအောင်လုပ်ပေးမယ့်အရာလို့ခံယူနိုင်မယ်ဆိုလို့ရှိရင်အလွန်ကောင်းမယ်။တကယ်လည်းလက်တွေ့မှာအဲ့ဒီအတိုင်းပဲ။အဲ့ဒီလောကဏ္ဍနေရဲ့နော်တိုက်ခိုက်မှုပွတ်တိုက်မှုကြောင့်ဘုံဘုံတို့တွေကရင့်ကျက်လာတာတောက်ပြောင်လာတာဘဝကတကယ်တမ်းကလောကဓာတ်ရဲ့ပွတ်တိုက်မှုကြောင့်ဘဝကတောက်ပြောင်လာတယ်အယောင်ထွက်လာတယ်အစွမ်းတွေထွက်လာတယ်ဘလို့ရင်ဆိုင်မလဲဟုတ်လားလောကဓာတ်ရဲ့တိုက်ခိုက်မှုကြောင့်ဘုံဘုံတို့ဟာရှင်းကျက်လာတယ်အဲ့လိုခံယူနိုင်မှုမြင်နိုင်မှုမလိုဘူးလားလို့ရတော့ဒါကြောင့်ဆရာကြီးပေးတဲ့ဥမာအလွန်ကောင်းတယ်ဟုတ်လားမေးတယ်လဲရေးတယ်လဲအလွန်တန်ဖိုးရှိတဲ့အသုံးဆောင်ယတနာဖြစ်အောင်လုပ်လို့ရတယ်မေးကြီးရေးကြီးပဲဆိုတာအဆင်မပြေဘူးပေါ့နော်ဒါကြောင့်လူဘဝကိုအကောင်းဆုံးဘဝလို့ပြောတာဟုတ်လားအဲ့လိုဆိုရင်အကောင်းဆုံးဘဝကိုရောက်ပြီဆိုရင်အကောင်းဆုံးသောလက်လာဘကိုရအောင်ယူအဲ့တော့အကောင်းဆုံးလက်လာဘကဘာလဲတရားတရားကိုပြောတာတဲ့တရားတရားကြောင့်စောစောပြောခဲ့ပြီနော်သူ့ကိုရအောင်ယူထားမယ်ဆိုလို့ရှိရင်ဘုံဘုံတို့ကလက်ရှိပြီတန်ဖိုးရှိတာကိုရွေးချယ်ပြီးတော့ယူခွင့်ရသွားပြီတော့သူရှိရင်အလွန်ကြီးမားတဲ့အရင်နှီးတွေပိုင်ဆိုင်ထားတယ်အတိုးအမြတ်အောင်ဘုံဘုံတို့ဆက်ပြီးတော့ကြိုးစားခွင့်ရှိသွားပြီဟုတ်လားသူရှိရင်မျိုးစေရပြီတီလာအမြင့်တွေတော့မယ်နော်တမာရီပညာအပင်ပေါက်ပြီးတော့မဲ့ညာပူညာအသီးအပွင့်တွေဖုံဖုံတို့ခံစားရမယ်ဟုတ်လားဒါကြောင့်မို့လို့သဒ္ဒါတရားကိုမြတ်စွာဘုရားဒီနေရာမှာပြောပြတော့အကောင်းဆုံးလက်လာပါတယ်ဒါတောင်းသိနေတဲ့တည်းကညံရှိတဲ့ခါကျတော့မြင်လို့ပြောတာပေါ့နော်ဒါကြောင့်ဘုရားတရားတန်ခါယတနာမြတ်သုံးပါးရဲ့ပုံမှန်ယုံကြည်မှုကံကံရဲ့အကျိုးကိုယုံကြည်မှုဒီယုံကြည်မှုတွေကိုဖုံဖုံတို့တွေကကြီးမားအောင်တည်ဆောက်ရမှာနော်အဲ့လိုဆိုရင်အဲ့ဒီလောက်တန်ဖိုးကြီးမားတဲ့လက်နဲ့တူတဲ့ရင်းနှီးနဲ့တူတဲ့မျိုးစေ့နဲ့တူတဲ့ဒီသရာတရားဟုတ်လားခိုင်မြဲတော့အောင်ဘလို့လုပ်မလို့သရာတရားခိုင်မြဲတယ်ဆိုတာအသစ္စာလေးပါတိပြီးတော့သောတပတ္တိမဉ္ဇဉ်ပူဇော်ရတဲ့အနေထားကိုပြောတာတဲ့ဟောနော်သုတ်ပဋိဋ္ဌိတာနော်သုတ်ပဋိဋ္ဌိတော့ဘဝဟိခိုင်မြဲအောင်လုပ်ဆိုတာသစ္စာလေးပါကိုမြင်အောင်လုပ်အမှန်တရားကိုမြင်အောင်လုပ်ဘောအစင်းရမြတာဖြစ်တယ်ဆိုတဲ့နံပါတ်1အမှန်တရားကိုပိုင်းခြားပြီးတော့မြန်တကယ်ပဋိဝိဒဆိုင်အောင်မြင်မယ်ဆိုရင်ဟုတ်လားလောဘဟာဒုက္ခရဲ့အကြောင်းတရားဖြစ်တယ်ဆိုတာကိုတကယ်ပဋိဝိဒဆိုင်အောင်မြင်မယ်ဆိုရင်လောဘချုပ်ငြိမ်းမှုဖြစ်တဲ့နိဗ္ဗာန်ဆိုတဲ့တရားကိုတကယ်ဆိုင်အောင်မြင်မယ်ဆိုရင်မဂ်ကင်၈ပါးကိုနော်ဒုက္ခငြိမ်းအကြောင်းတစ်ခုတည်းသောတရားလမ်းကြောင်းဖြစ်တယ်လို့မြင်မယ်ဆိုရင်နော်ဒီပုဂ္ဂိုလ်ရဲ့သရတရားဘလို့အကြောင်းကြောင့်မှတုံ့လောက်เสียအကြောင်းမရှိဒါကြောင့်ခုဒီယောဂကတ်နဲ့တွေ့နေတဲ့အချိန်မှာလူတွေရွတ်ကြတာရှိရဲ့လေစေတနာတုပ်ဟုတ်လားယထေနခီလောပထဝိတိတောတိယာစတုပ္ပိဝါတိဟိအတမကံပိယောတထုပမံတပ်ပုရိတံဝရာမိယောအရိယသစ္စာနိအဝိစ္စပတ္တိဣရံပိတံကိရေနံပိတံဣဒိနသစ္ဆေနတုတိဟောတုသစ္စာ၄ပါးကိုသိသွားပြီဆိုလို့ရှိရင်သူ့ရဲ့ဒီအသိဉာဏ်တွေယုံကြည်မှုတွေဟာနော်ပညာတွေတရားတွေကပါနဲ့တူတော့ဆိုလို့ရှိရင်မြည်ကြီးတဲ့ကို၈တောင်လောက်ဝင်အောင်နော်တူးပြီးတော့စိုက်ထားတဲ့အပေါ်မှာ၈တောင်လောက်ထွက်နေတယ်တကားတိုင်ကြီးနဲ့တူတယ်တဲ့နော်အရက်လေးမျက်နှာလာတယ်လေတို့ကြောင့်တုံလုံးမှုမရှိဘူးဟုတ်လားခိုင်မြဲသွားပြီပေါ့နော်ဘုံဘုံတို့ပုထုရှင်တွေဆိုတဲ့အခါကျတော့နော်ခန္ဓာဟာဒုက္ခသစ္စာဖြစ်တယ်လို့သစ္စာဆိုင်အောင်ဘဝရဲ့အကြောင်းကိုအမှန်မသိကြသေးတဲ့အခါကျတော့အမျိုးမျိုးထင်းလောဘတွေရကြီးလူကျင်မှုတွေရများဟုတ်လားလူကျင်မှုများတဲ့အခါကျတော့ရှားပေါ့အရှာရင်းနဲ့အဆင်မပြေတာတွေတွေ့တော့ဒေါသဖြစ်ပေါ့။ဟောတော့ပြီးတော့ဒေါသဘယ်အခြေခံနေတုံး။ဘောကကောင်းနေထင်းနေတာလေ။ဟောဘောကကောင်းနေထင်းနေတာပါတော့မောဟပေါ့။ဟုတ်လား။မောဟအခြေခံပြီးတော့လောဘလောဘအခြေခံပြီးတော့တစ်ခါပါတော့ဒေါသဒီလောဘဒေါသမောဟပြီးရင်ဘယ်ရဆလို့ဘယ်ဆုံးမှန်သူဂျာလက်ကိုခတ်နေတာပဲဟုတ်လား။သစ္စာလေးပါးကိုမသိတဲ့အတွက်ကြောင့်ဘောကလက်တွေ့ဘောကမှအဲ့လိုဖြစ်နေတာ။တကယ်လို့သာဘောကကိုရှင်းရဲလို့ပိုင်ပိုင်နိုင်နိုင်သိမယ်ဆိုလို့ရှိရင်တော့လူချင်းမဲမုံမှုဟာဘာဖြစ်လဲသူအတိုင်းတာနဲ့သူအချုပ်လိုက်နေတာပေါ့နော်လူချင်းမဲမုံမှုချုပ်လို့ရှိရင်ပြဿနာအကုန်လုံးကသူငြိမ့်သွားတာဒုက္ခအာလုံးဆိုတာလူချင်းလို့ဖြစ်နေတာတကယ်တကယ်ကဟုတ်လားအင်းအဲ့တော့ဒီသရာတရားဒီဟူသောအကောင်းဆုံးလက်လာပါကိုခိုင်မြဲအောင်လုပ်ဆိုတာဘာကိုပြောတာလဲနော်တောတပံဖြစ်အောင်လုပ်လို့ပြောတာတစ္ဆာလေးပါကိုတည်အောင်လုပ်လို့ပြောတာအဲ့တော့တစ္ဆာလေးပါတည်အောင်လဲဖုံဖုံရေဘယ်လိုလုပ်ရမှာတော့ဟုတ်တယ်နေ့ကလည်းပြောရတယ်နော်တိပေဆိုင်ပွားနော်ဘယ်ရာအရေးကြီးဆုံးလဲတိဘဝအရေးကြီးဆုံးဒုက္ခသစ္စာကိုတိဖို့ရမသိရင်တိသလောက်ဒါရဲ့ပုံမှာတွေ့တာတဲ့ဒီသဘာဝတွေရဲ့ပုံမှာအကောင်းထင်နေတဲ့တွေ့တာနေတဲ့သဘောတွေဟာပေးနိုင်တယ်
ဘိင်ဘိင်နဲ့တော့သူတို့ကြောင့်ဖြစ်တဲ့ပူမှုလာမှုရှုံမှုထွေးမှုဆင်းရဲမှုပင်ပန်းမှုညော့သွားမယ်ဟုတ်လားဒါဒီပင်လည်းတိနေခြင်းဒီပင်လည်းမဂ်ကင်ရှိပါကိုပွားရောက်တယ်ဟုတ်တယ်မဟုတ်လားအဲ့လို့ဆိုရင်သစ္စာလေးပါးကိုတိမှသရတရားခိုင်မြင်မယ်ဉာဏ်ရှိမှခိုင်မယ်ပေါ့နော်သရတရားအဲ့လို့ဆိုရင်သစ္စာလေးပါးတိအောင်ဘယ်လိုလုပ်မလို့တိကိုအဓိကဘုံဘုံတို့အာယုံဆိုင်ရမယ်နော်ခန္ဓာဟာဆင်းရဲတယ်ဆိုတာကိုတိဖို့အဲ့လို့ဆိုရင်အခုဘုံဘုံတို့သတိပဋ္ဌာန်တရားကိုပွားများတယ်ဆိုတာခန္ဓာကိုဆင်းရဲတယ်ဆိုတာကိုတိအောင်တော့သူ့ကိုမျက်ချင်မပြတ်ဘက်ဆုံးဒေါင်းဆုံးကနေပြီးတော့မလုပ်နေရတော့ပြီးထားနေတာလူတယောက်စတွေ့တယ်ဒီလူဘာလူလဲဘာလဲမသိဘူးဆိုတာသိကျင်တယ်ဆိုရင်ဘုံဘုံတော့သူ့ကိုဘာလုပ်ရမလဲတော့စောင့်ကြည့်ရမှာနော်အဲ့လိုပဲခန္ဓာဟာဆင်းရဲတယ်ဆိုတဲ့အဖြေမှန်ကတော့မြတ်စွာဘုရားထုတ်ခဲ့ပြီးသားသူတော်ကောင်းကြီးတွေလည်းဒီအဖြေမှန်ကိုသိပြီးတော့ထုတ်ခဲ့ပြီးဒါပေမဲ့ဘုံဘုံတော့အဲ့ဒီအဖြေကိုရထားတယ်ဒါတိရတာကသူတို့ပြောခဲ့တာကိုကြားတာပဲရှိသေးတယ်စာအနေနဲ့ဖတ်ဖူးတာပဲရှိသေးတယ်တွေးဖူးတာလောက်ပဲရှိမယ်အဲ့ဒီအဖြေကိုကိုယ်ကိုယ်တိုင်မရသေးဘူးနော်ခန္ဓာဆင်းရဲတယ်ဆိုတာကိုကြားတော့ကြားဖို့ထားပြီးနားကိုနားရည်ဝနေပြီတခါလေးလဲတွေးကြည့်ပြီးတော့သဘောတွေလဲကြားတယ်ဟုတ်လားဒါပေမဲ့တကယ်ကိုပြိဝေဒဆိုင်အောင်မဲ့ဆင်ဖို့ဆင်းတယ်သိပြီလားဆိုတော့ဤကနေမှပြတ်သွားတော့ပြီးလဲပြီးတော့ရတယ်ပြတ်သွားပြီလားမှန်ပါလားအဲ့တော့ဦးဇင်းတို့အတိညာနော်အစ်စ်မှာအစ်စ်မြင့်မြင့်ရတယ်ဆိုသူတို့အောင်တရားကိုကျင့်ရသောတရားကိုကြည့်ပြမှုတည်းလည်းပဲဒီရောတိတော်မြတ်ကတွေးမှအမြင်မှအရှိမကမဲနဲ့အဲ့ဒီနာကိုအဲ့ဒီအနေနာကိုဘယ်တော့နိုင်နော်အဲ့လိုဆိုလို့ရှိရင်ဓမ္မပုဓမ္မပฏิပတ်တိရောတိတော်မြတ်ကလာကိုချိန်ခါနေတယ်ဆိုတာဉာဏ်တော်ပဲပေါ့နော်သူဒီရောတိတော်မြတ်ကလာအတွေးမှအမြင်မှဆိုတာလည်းပဲသူတော်တရားကိုမနာရဘဲနဲ့ရနိုင်မလားရနိုင်တော့ဘာဘုံလို့ခေါင်းထဲမှာရှိတဲ့မြန်လို့ကြောင်းတဲ့အတွေးမှအမြင်မှလေးတွေရံပါရင်ကဖြစ်လာတယ်ရှိတယ်အဲ့ဒါလေးတွေကဒီကနေ့ကပူကြခဲ့ဘူးတဲ့ဖတ်ခဲ့ဘူးတဲ့နောက်သူတော်ကောင်းတရားကိုနာယူခဲ့ဘူးတဲ့ဒီအတွေ့အကြုံလေးကိုပဲအခြေခံပြီးတော့ဘုံဘုံတို့ရဲ့အတွေးမှအမြင်မှလေးတွေဆိုတာဖြစ်ထွန်းလာဟုတ်တယ်မလားစဉ်းစားကြည့်ဟုတ်လားအဲ့လို့ကျရင်သူတော်ကောင်းတရားကိုနာရတယ်ဆိုတာလေသူတော်ကောင်းနဲ့မပေါင်းရရောနာတယ်မလားနာတယ်အဲ့တော့ဘုံဘုံတိတိကျတာလေးကဒီသရတရားထုတ်ပွားကြောင်းလို့ပြောထားတဲ့သူတော်ကောင်းနဲ့ပေါင်းခြင်းသူတော်ကောင်းတရားကိုနာယူခြင်းအတွေးမှအမြင်မှရှိခြင်းဘုရားတရားကိုကျင့်သုံးနေတယ်။အဲ့ဒီလေးချက်ကအကြီးအကျယ်ပါလို့နေတော့ဆက်ဆက်နေတယ်။အဲ့ဒါကိုပြောခြင်းဟုတ်လား။အဲ့ဒီလေးချက်ကိုဘုံဘုံတို့လုံနိုင်လို့ရှိရင်အလုံးတန်ဖိုးကြီးမားတယ်ဟုတ်လား။လက်နဲ့တူတဲ့အရင်အီးနဲ့တူတဲ့မျိုးစင်းနဲ့တူတဲ့သရတရား။ဒီလိုတမန်တော်မြတ်စွာဘုရားကဘုရားဥစ္စာဖြစ်စီဟောတယ်။သူ့ကိုပိုင်ရင်ပိုင်တယ်လို့ဒီလိုပါတကယ်ချမ်းသာတဲ့လူလို့ပြောတာဟုတ်လား။ဒါဘုံလို့ဤနေ့90ရက်တော့ကျော်သွားပြီ။ဟုတ်လား။နော်ဒီကနေ့ဒီမှာလိုင်းရပြက်သွားအကြည့်ရလို့လေနည်းနည်းတော့ပြတိကောင်းဖြစ်သွား။ဒါတော့ဘုံလို့တရားလည်းနော်ပြောရင်တည်းနေနေပဲပြီးပါနော်45မိနစ်တော့ပန်းတာ45မိနစ်နဲ့ပြီးရင်တော့ပြတ်သွားတာတော့သိမှာမဟုတ်ဟုတ်လား။အဲ့ဒါဒီနေ့ညအဓိကဘာရဲ့အကြောင်းလဲသရတရားရဲ့အကြောင်းအဲ့ဒါနောက်ကြတွေမှာသတိလာဟိပဒမတုဒ္ဒစာရပညာတလုံးချင်းစီရဲ့သူတို့ရဲ့အသေးပဲနဲ့သူတို့ရဲ့ဆိုအရေးတတိဘလို့သတ္တဝါတွေကိုချမ်းသာမှုဖြစ်စေတယ်ဆိုတာလေးတွေကိုနော်တွေးကြရလေးတွေဖြစ်အောင်ဘုန်းဘုန်းတို့ပြောပါမယ်ဟုတ်လားအဲ့ဒီကနေ့ညတော့သာပြရဲ့အကြောင်းဒီလောက်နေမယ်အဆုံးသတ်ကြရအောင်နော်ဒါကြောင့်ပြုလို့အထုတ်ထားတဲ့ကုသိုလ်ကောင်းမှုတွေကြောင့်ဘုရားပြည်တော်တို့ဒီမဲ့ညာပုညမြင့်လေးပါလို့သင်္ကြန်ထုတ်ချောင်းမျက်မှောက်ပြုပြရစေကုန်တော်ဟုပဒနာအောင်စုပြုရကုန်ရာတည်ဒါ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 အလုံးစုတော်ရမြတ်ပါစေနော်ဥဒဝင်းတို့တော်ရင်အေးတို့လိုင်းမောကနေတရားနာနေလိမ့်မယ်လို့ပုံပေါ်တော့ယုံကြည်ပါတယ်တော့အလုံးလိုက်ပြီးတော့စုရရအရှင်ဘုရားအရှင်ဘုရားတရားမီတော်တို့သည်တရားမီတော်တို့သည်ယနေ့ယခုယနေ့ယခုသူလောအပ်သောသူလောအပ်သောဒါနတိလဒါနတိလသမာဓိပညာသမာဓိပညာကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုသုစုလို့သည်အသုစုလို့သည်မညာပုညာမညာပုညာယနေ့မှာယနေ့ဘံကိုမျက်မှောက်ပြုရန်မျက်မှောက်ပြုရန်အာကောင်းသောအာကောင်းသောအထောက်အပံ့အထောက်အပံ့ဖြစ်ပါစေတည်းဖြစ်ပါစေတည်းဒီကောင်းမှုဒီကောင်းမှုဒီကုသိုလ်တို့ဤဒီကုသိုလ်တို့ဤအဖို့ပါကကိုအဖို့ပါကကိုအသေ
တ်ထင်ရှားအသက်ထင်ရှားရှိမရှိဖြစ်ကုန်သောရှိမရှိဖြစ်ကုန်သောဘုရားမိဘဘုရားမိဘသေမျိုးသားချင်းတို့အားသေမျိုးသားချင်းတို့အားသာသာ၍သာသာ၍သုံးသက်တဘုံသုံးသက်တဘုံရှင်လီကုန်သောရှင်လီကုန်သောဘုရားအနန္တတို့အားတတဝါအနန္တတို့အားညီအမြတ်အညီအမြတ်ဒီဝေငါပါ၏ဒီဝေငါပါ၏ညတ်တကြ၍အညာရကြ၍ကိုရှိတ်ဖြာကိုစိတ်နှံဖြာဉာဏ်မှာဉာဏ်မှာသံသာကြသည်သံသာကြသည်ဖြစ်ကြပါစေတော်ဖြစ်ကြပါစေတော်အာလောရာဇာလည်းညာအမြာအညာအညာကျေတော်မူကြပါလုံးလောYeah.